ဘာသာဒီအနာတော့ချင်းကြီးများလဲပြိတ္တိပေးရစုရချင်တာလေတော့အမှတ်တရမှတ်တိုင်တစ်ခုမြင်နေရချင်တာဆိုတော့နှလုံးသားရဲ့နှီးဆုံးလေးမှာဆိုရဲအဲချိန်ဆုံးထွက်တဲ့စာသားလေးပို့ကြိုက်တယ်အဲဘာလို့လဲဆိုတော့အခုနဲ့ဆိုတိုက်ဆိုင်ရောဆိုအခုဆိုဒီစုနဲ့နှလုံးသားအနည်းဆုံးမှာနေရာယူခဲ့လို့ဘာပြောအစုရောက်ရလေးထောက်ဖို့အုံအုံလေးအော်ကြအစမို့ကျဲရွေးအဲရမ်းပြောပါတယ်ဟုတ啊其實我都一樣啊不喏第他沒有我把你啊我表的了呗第都要的嘛不喏咱家店就啊弄弄封塞他的都是没一直要拉拉的我他吧不喏然后素雅做的卡素素行的然后素雅做的卡嘛那就不一样的是比方说第比嘛过几年啊不喏几年呢我把我那么地不喏把他妈了哎你那都靠边机要嘛几年跟你这样嘛都要天妈妈的面那送家里还是说你那没把握不必要去哭然后呢压一呢压我那我把这地拿到往前里面来不是得被耶稣压进来的啊那地啊那地的库里面压进来说咱们没压我哎那没压压不就是哎你给我买呀就是学费啊会啊哎你先把压你啊咱们把都肉的地嘛他们 TV 我没你啊非得不要啊咱这一塌的哦都乱乱啊对吧ပြီးတော့မှအိမ်ထဲဝင်ပြီးစုပြီးပေးရပါတော့ဟောသူဒါတမိဆိုရှင်လည်းလူငယ်တေးတန့်ရှင်အကြောင်းနေနဲ့ကိုယ့်ရဲ့ဟိုအမှုပညာကိုဒါဟိုပြောင်းပြီးတော့အတိမတ်ပြည့်ရဲ့စုလေးပေါ့နော်နောက်ပြီးတော့ပြည့်တည်ရတဲ့ဒီနာနာမှာတခြင်းကတော်တော်လေးကိုအာပိနာဆင်ကြရဲ့အာဒီနေရီကပြည့်တည်တည်လည်းအများကြီးပေါ့နော်အာပိတောင်းဆိုကြရတဲ့ခါကျတော့အရင်နဲ့ဝမ်းတာရဲ့ဟိုအရင်နဲ့တွေ့ရပေါ့နော်အော်ဒီတခြင်းလေးကဟိုကျွန်တော်များလည်းကြိုက်ကြရဲ့တောင်းဆိုကြရဲ့ FN နေမှာပေါ့နော်အဲ့ကျတော့ဟိုဒီချင်းနဲ့ကိုစုရရင်သိကောင်းပါပဲဆိုပြောလေအဲ့စုပေးပွဲဆက်ဆက်လာချင်း TV မှာကြည့်အောင်မှာပေါ့နော်အာဒီချီ club ကြီးကိုလိုချင်လိုက်တာဆိုပြောနေပြီလားအော်ပြောအစုရောက်ပါလေထောက်ဖို့အုံအုံလေအော်ကြအသဘောကျဲရွေးအဲ့ရမ်းပြောပါတယ်ဟုတ်နှလုံးသားရင်းနှီးဆုံးလေးမှာနေရယူထားရဲ့တာဒီတစိပေါ်မှာထဲမှာခါခါလာရောက်တဲ့ခါဆိုတဲ့ဒီနေနေမှာပြောင်းပေါ်မလားနာနာမှာတခြင်းကဟိုအမတ်ကြီးရအများကြီးရှိပါတယ်သမီးအမှန်ကပထမတော့ဆိုလို့ရှိရင်တော့ဒီတောဘန်းကလေးခွေရဲ့မှာပါတာဒီသမီးရဲ့ဒီခေါင်းစဉ်ပေါ့နော်ဒီတီစီရီရဲ့ title ကိုပေးချင်တာကအနာနာမှာပေါ့နော်ဒါပေမဲ့သမီးတို့ဟိုပြန်ပြီးတော့အဲ့လိုဟိုကာဝပူတို့ကဟိုပန်းလေးနဲ့ရိုက်လိုက်တော့ကြတယ်အဲ့တောဘန်းကလေးဆိုပြီးပြန်ဖြစ်သွားအမတ်ကြီးရပေါ့နော်ဒါပေမဲ့ဟိုဒီ album နဲ့ကနေပြီးတော့ဒီနာနာမချင်းတွေကိုချားချင်းတွေကိုအများကြီးပြည့်တည်ရဟိုတိုက်နေတဲ့အတွက်အရန်ကိုဟိုဝမ်းတာဂုဏ်ယူမိပါတယ်အဲဒီတချင်းကိုဒါဘောနော်ရေးဆက်ပေးရတာကိုကြီးကိုတဟာအောင်တို့အဲနောက်ပေါ်ဒါအဓိကအဲ့လိုအကောင်းဆုံးကြည့်ခဲ့ပေးရဲ့ Upatrick SS Music Band နဲ့နောက်ပြီးတော့ဒီဥနေဝင်းတို့ဦးဆုံးမှုအများကြီးပေါ့နော်ဒီနာနာမချင်းပေါ်ပြမယ်ဆိုရင်အားလုံးပွင့်ပွင့်ပေးကြရတဲ့သူအားလုံးကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်အတကူနေတုန်းကဒီပြိုင်နေရဒီဘောနော်ဆန္ဒခင်ကြီးချင်းဘောနော်အဲ့ဒါနေရောက်တဲ့ခါမှာပြိတ္တတရားဒါအဲ့တချို့လေးကိုပြန်ဆိုဖို့တော့တော့သူတို့ငိုရဲငိုရဲဆိုပြန်ဆိုဖို့တော့တောင်းဆိုကြတယ်အခုနောက်ပိုင်းကျတော့ဒီအကိုရင်မရရောလူကြီးလူငယ်မရွေးလို့ပြောဘောနော်အခလေးလေးရာစာဟိုဖိုးဖွားရလဲဘယ်နေရာတော်တော်ငါ့ကိုခေါ်ပါဆိုတော့အဲ့လိုမျိုးဘောနော်ဟိုအဲ့ချင်းမစာသားလေးကိုပြောပြီးတော့တောင်းဆိုကြတဲ့အတွက်အရင်လဲဝမ်းတာတယ်နေမှာဆိုရှင်ပြိတ္တတွေတမရတော့ဒီနေဘက်တွေကိုပို့ပြီးတော့တွားပစ်တာဘောနော်အဲ့ကြတော့ပိတ္တိနဲ့ဆုံးတဲ့ခါမှာဒီချင်းလေးကိုပိတ္တိရလည်း like ဆိုကြသမီးနဲ့တူဘူးနော်အရန်ကိုအမှတ်ရရလည်းရှိသေးတယ်အရန်ပြောဖို့ကောင်းပါလားဒီစုလေးရရတော့လေရန်ဝတ်တာပါလေဒီချင်းလေးရမှာဒီမလေးကြိုက်ဆုံးကဘယ်ပိုက်လေးဖြစ်မလဲနည်းနည်းတော့ဟိုနည်းနည်းတော့အဆင်ပြေနည်းနည်းလေးဆိုပြပါဦးโอเคตะเช่นอ่ะโหตะโบนเนาะใจเนตะบาเยเพราะฉะนั้นตะเช่นตะเช่นสัวตะมี้เนี่ยดิอขวยเด้อ่ะปอนเนาะโหตะเช่นนี่อ่ะโหตะชั่วตะเช่นนี่อ่ะเนเนนี่สินดูเยปอนเนาะดิตะเช่นนี่จ้ะเราตะမျိုးนี่มิวสิคเรชั่นเลยปาเลยปอนเนาะเนเนนี่โหกวาดถั่วไปแล้วปูไปแล้วตะมี้อ่ะใจเนตะเลยปอนเนาะตะโบนน้องน่ะใจเด้เนนี่มาสมมุติว่าพวกๆนี่แล้วก็คลีๆนี่สมมุติ
ဖေနီယာသွားသွားငါ့ကိုခေါ်ပါဆိုသူတို့ကတချင်းနဲ့တိတ်မမမြူအဲ့ဖေနီယာသွားသွားဆိုတဲ့ချင်းကိုသူတို့ပို့ပြီးပြောကြတယ်လေ။အော်တမီးရကြတယ်လေတပုတ်လုံးကြိုက်တယ်။အဲနှလုံးသားရဲ့အနီးဆုံးလေးမှာဆိုရဲ့အဲထိတ်ဆုံးထွက်တဲ့စာသားလေးကိုကြိုက်တယ်။အဲဘာလို့လဲဆိုတော့အခုနဲ့ဆိုတိုက်ဆိုင်ရောဆိုအခုဆိုရင်ဒီစုနဲ့နှလုံးသားရဲ့အနီးဆုံးမှာနေရာယူခဲ့လို့အဲတော့အဲအရင်ကဝတ်တာပါတယ်။နည်းနည်းစုပြမယ်နော်။ပြောလုံးလုံးစကားရဘလို့ပြောလို့ပြမယ်အောင်ပြီးရအောင်နော်။ဟမ်ဟဲ့စမနော်နှလုံးသားယူနီဇုံလေးမှာနေရာယူချခဲ့တာတိတိစိတ်ပေါ်မှာထဲမှာအခါကလာရောက်တဲ့ခါဆွေရည်ရည်ယူနေမှာကြောက်ကောမလားဆိုရင်ပါအစင်သာကနာမှာမင်းနေပြီးစမ်းပါသမားရင်ငါလည်းကလေးကိုကင်ညာတစ်ဖူးလေးကိုဒန်လီပြီးပါဘယ်နေရာကောအဲ့တော့တမီးပြောရဆိုရှင်နောက်လာတမီးရဲ့မွေးလာဆိုတော့မွေးလာမတိုင်ခင်မှာဒီစုကိုရလိုက်တဲ့အတွက်အကျိုးကုန်ပြုသူကိုခံစားရပါတယ်။နောက်ပြောဒီဟိုစုရင်းနဲ့နောက်ပြောတမီးရဲ့မွေးနေ့မှာအဲတမီးစင်လေးတွေကိုလေဟိုငလိုက်စင်စခန်းတမီးတစ်ခါရောက်ဘူးလေအဲစင်တွေကိုသူတို့ဟိုတမီးဟိုစင်ဘူဖေးဆိုတာစင်စာဘူဖေးလားမသိအဲ့အဲ့လိုမျိုးကျွေးလို့ရတယ်ဆိုတော့တမီးအားလေးကျွေးဖို့အဲစိတ်ကူးထားပါရှင်။ဟုတ်အာတမီအာတမီဆိုရှင်တမီကိုအားပေးကြရဲ့အာဒါဟိုအားပေးဆောင်လျှောက်တဲ့ပေါ့နော်ပထမဆုံးရှင်တမီဖုန်းဖုန်းပြရေးဆရာတော်တန်ခါရဲ့မေတ္တာကြောင့်လည်းပါပါတယ်နောက်ပြောကြမရှိမဖြစ်အားပေးတဲ့ပရိသတ်တွေပေါ့နော်တမီတို့မရှိဖြစ်အရေးကြီးတဲ့ပရိသတ်တွေအားပေးတောင်းဆိုမှုကြောင့်ဒါဒီလိုမျိုးစုပြီးစုဖုံးနိုင်တာဖြစ်ပါတယ်ပရိသတ်တွေသာအားမပေးဆိုရင်မေတ္တာဆွေဆိုတာရက်တည်လို့မရပါဘူးဒါကြောင့်အဲတမီးကို credit ငွေရနေလို့အားပေးကြရပြည့်တဲ့အားလုံးကျေးဇူးများဒီမှာတော့ဒီထက်လေးဆက်လက်ပြီးတော့တမီးကျေးဇူးပါပါရှင်ညနေချစ်ခင်မြာတကယ်